ကိုပိုင်စီးပွားရေးမလုပ်ဘဲချမ်းသာလို့ရတယ်ဆိုတဲ့နီလန်းကိုဒီဗီဒီယိုမှာမျှဝေပေးချင်ပါတယ်အားလုံးပဲမင်္ဂလာပါချင်းတွင်အကွန်ဆာဖိတ်ကကြိုဆိုပါတယ်ဒီနေ့ကျွန်မပြောပြပေးမယ် topic လေးကတော့ဒီကိုပိုင်စီးပွားရေးမလုပ်ဘဲနဲ့ချမ်းသာလို့ရတယ်ဆိုတာပဲဖြစ်ပါတယ်ဘာကြောင့်ကျွန်မကဒီအရာလေးကိုမျှဝေပေးချင်တာလဲဆိုလို့ရှိရင်ကျမကိုယ်တိုင်လည်းဝန်ထမ်းဘဝကိုဖြတ်တန်းခဲ့တဲ့သူတစ်ယောက်ဖြစ်တယ်။အခုလက်ရှိမှာလည်းကျမတို့အလုပ်ထဲမှာကိုယ့်ရဲ့ကလေးတွေဝန်ထမ်းတွေအများကြီးရှိတယ်။ဒါပေမဲ့ကိုကဝန်ထမ်းလုပ်ပြီးတော့ငွေကြီးအတိုင်းအတာတစ်ခုထိမရဘူးလား။ချမ်းသာလို့မရဘူးလား။ကိုယ်ပိုင်စီးပွားရေးလုံးမှချမ်းသာမှာလား။ဒီလိုမျိုးလုံးဝမဟုတ်ပါဘူး။ဒီဥပမာလေးကိုဒီဗီဒီယိုကြည့်နေတဲ့မိတ်ဆွေတွေကိုကျမအနေနဲ့ share ပေးခြင်းနဲ့ဒါကဘာလဲဆိုလို့ရှိရင်ဒီတာမွေမြို့နယ်ဆိုတာရန်ကုန်မြို့လေကောင်လို့ပြောလို့ရတယ်ဒီမှာခြံကွက်အကျယ်ကြီးနှစ်ကွက်ပိုင်တဲ့ဦးလေးတယောက်ရှိတယ်ပေါ့နော်ကျမရဲ့ဒီသမီးလေးနဲ့ဒီရင်းနှီးတဲ့အတိမိတ်ဆွေတယောက်လို့ပြောလို့ရတယ်သူတို့မျိုးရိုးစင်ဆက်ကသူတို့ဟာလုံးဝကိုယ်ပိုင်စီးပွားရေးမလုပ်ဘူးဝန်ထမ်းနေပညာရှင်နေဒီလိုမျိုးအတတ်ပညာတစ်ခုနဲ့လုပ်တယ်နိုင်ငံခြားထွက်တယ်ဒီလိုမျိုးတွေအထိပါတယ်ပေါ့နော်ဒီမှာကျွန်မပေးခြင်းတဲ့ message ကတကယ်ချမ်းသာသွားတဲ့လူတွေပိုင်ဆိုင်မှုတွေနဲ့မြေတွေရွှေတွေဒီလိုမျိုးစုဆောင်းသွားတဲ့သူတွေကကိုယ်ပိုင်စီးပွားရေးလုပ်တဲ့သူတွေကြီးပဲမဟုတ်ပါဘူးဝန်ထမ်းဘဝနဲ့လည်းချမ်းသာလို့ရပါတယ်သူတို့ဟာခုချိန်ဒီလဲဝန်ထမ်းသူတို့ရဲ့မျိုးရိုးကလည်းဒီလိုမျိုးပညာနဲ့ဝန်ထမ်းတွေကြီးပဲသူတို့ဒီဘက်ကိုပဲအားတာတဲ့အတွက်သူတို့ဒီဘက်ကိုပဲညှော်ပေးတယ်ဒီမှာတကယ် key point ကသူတို့ကယင်းနှိမ့်မြုံနှံမှုမှန်လို့ပဲဖြစ်ပါတယ်ကိုရသလောက်ကိုသူတို့စုတယ်စုပြီးတော့သူတို့ယင်းနှိမ့်မြုံနှံမှုတွေလုပ်သွားတယ်ဒီဦးလေးဆိုရင်သူငငယ်ရတဲ့ဒီလိုမျိုးသူ့ရဲ့ရတဲ့လာသာလေးတွေကိုစုပြီးတော့သူရွှေဝဲတယ်မြေဝဲတယ်ဒီလိုမျိုးတွေကနေပြီးတော့သူဟာအသုံးအဆွဲလဲမကြည့်ပဲနဲ့ဒီလိုမျိုးစုဆောင်းခဲ့တယ်လို့ပြောပါတယ်ခုချိန်ဆိုလို့ရှိရင်တေးကြတဲ့ဒီမြေကွက်တွေကအရန်ကိုဈေးကြီးနေပြီတော်ယုံတိုင်ယုံသူလိုက်လို့မရဘူးပေါ့နော်ဒါလေးကိုကိုပိုင်စီးပွားရေးလုံနိုင်တဲ့အရေးချင်းရှိပေမဲ့ဝန်ထမ်းလုပ်ဖို့အတွက်ကိုဘဝကဒီလိုမျိုးပဲဖြစ်နေတဲ့သူတွေအတွက်မျှဝေပေးခြင်းပဲဖြစ်ပါတယ်ဗီဒီယိုလေးကအကျိုးရှိမယ်လို့မျှော်လင့်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်ဆုံပါမယ်